မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တင်ဘာလ22ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ 926 မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။သတင်းတွေထဲမှာတော့စစ်တွေစိတ်ကန်းသစ်မှာပြည်တွင်းကံယူရန်သင်္ဘောတွေကိုစတင်စိုက်ကပ်ခွင့်ပြုလိုက်ပါပြီ။ပန်ဝါဒေသမှာရှိတဲ့မြေရှားတပ်ထုတူဖော်ရေးလုပ်ကွက်တွေကိုစစ်ကောင်စီတပ်က10ရက်ကျော်ကြိုတင်အကြောင်းကြားပြီးမှဝင်ရောက်စစ်ဆေးနေပါတယ်။သတင်းလွှာတွေထဲမှာတော့လာရှိုးမြို့ဘုံပေါက်ကွဲမှုမှာထိခိုက်ဒဏ်ရာရရှိမှုတွေကဘယ်လိုရှိနေပါသလဲ။ချင်းပြည်သူတွေကိုချင်းလူမျိုးတယောက်ဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အပီပီဆိုင်ရာပူပေါင်းဆောင်ရွက်ရေးဝန်ကြီးဒေါက်တာဆဆာကဘယ်လိုမျိုးမှာကြားခဲ့ပါသလဲ။ခရီးနီပြည်ကចောင်းသားတွေနဲ့ဆရာဆရာမတွေဘာကြောင့်ចောင်းသွားဖို့စိုးထိတ်နေကြရသလဲဆိုတာနဲ့ရှမ်းပြည်နယ်တောင်ပိုင်းကြေးတီမျိုးနယ်မှာကြောက်မိသွေးတွင်ကသဘာဝပတ်ဝန်းကျင်ပျက်စီးမှုတွေဘလောက်အထိရှိလာနိုင်ပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။အိန္ဒိယကတည်ဆောက်ထားတဲ့စစ်တွေစိတ်ကန်းသစ်မှာပြည်တွင်းကံယူတန်းသင်္ဘောတွေကိုစတင်ဆိုက်ကခွင့်ပြုလိုက်ပြီးလို့ရခိုင်ပြည်နယ်ကုန်တယ်များနဲ့ဆက်မှုလုပ်ငန်းရှင်များအသင်း RSCCI ကမင်းကထုတ်ပြန်ကြေညာခဲ့ပါတယ်စစ်တွေစိတ်ကန်းကိုပြီးခဲ့တဲ့မေလ9ရက်နေ့ကမြန်မာအိန္ဒိယနိုင်ငံအစိုးရတာဝန်ရှိသူတွေကစတင်ဖွင့်လှစ်ခဲ့ပါတယ်အဲ့လိုဖွင့်လှစ်ပြီးတဲ့နောက်မေလ14ရက်နေ့မိုခါမုံတိုင်းတိုက်ခတ်ခဲ့ပြီးအဲ့ဒီစစ်ကမ်းကိုစစ်ကောင်စီရေချောင်းကပဲအသုံးပြုခဲ့တာပါလက်ရှိမှာတော့အဲ့ဒီစစ်ကမ်းမှာနိုင်ငံတကာကုန်သင်္ဘောနဲ့စစ်တွေရန်ကုန်ပြေးဆွဲနေတဲ့ကုန်သင်္ဘောအပအဝင်ပြည်တွင်းရေချောင်းသင်္ဘောတွေကိုစိုက်ကပ်ခွင့်ကိုစစ်ကောင်စီကခွင့်ပေးထားပြီလို့သိရပါတယ်ကချင်ပြည်နယ်ချီဖွေမြို့နယ်ပန်ဝါဒေသမှာရှိတဲ့မြေရှားတပ်ထုတူဖို့ရေးလုပ်ကွက်တွေကိုစစ်ကောင်စီတပ်က10ရက်ကျော်ကြာကြိုတင်အကြောင်းကြားပြီးမှဝင်ရောက်စစ်ဆေးနေတဲ့အတွက်ကွင်းစစ်စစ်ဆေးမှုတွေမှာထိရောက်မှုမရှိဘူးလို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်တွေဟာပြီးခဲ့တဲ့ဩဂတ်လကုန်ပိုင်းကစပြီးမြေရှားတပ်ထုတူဖို့ရေးလုပ်ကွက်တွေကိုလာရောက်ကွင်းစစ်စစ်ဆေးမဲ့အကြောင်းလုပ်ငန်းရှင်တွေကိုကြိုတင်အကြောင်းကြားထားပြီးနောက်စက်တင်ဘာလ10ရက်နေ့မှာရောက်လာပြီးပန်ဝါဒေသကမြေရှားတပ်ထုတွင်းတွေကိုစစ်ဆေးခဲ့ပါတယ်လက်ရှိပန်ဝါမြေရှားလုပ်ကွက်တွေမှာနေပြီးတော့အဆင့်စစ်ကောင်စီအစိုးရအဖွဲ့ဝင်နဲ့ကချင်ပြည်နယ်စစ်တပ်ဗျူဟာမှူးအရာရှိတွေအပါအဝင်ချီပွေဒေသနဲ့ပန်ဝါဒေသမှာတာဝန်ကျနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကကွင်းစစ်စစ်ဆေးနေတာကြောင့်လုပ်ငန်းတွေလည်းရပ်နားထားကြရတယ်လို့ဒေသခံတွေကပြောပါတယ်ဂရင်းနီဗီလကော်မြို့နယ်နဲ့ရှမ်းပြည်ဖက်ခုံမြို့နယ်အတွင်းကနေရာနှစ်ခုကိုစစ်ကောင်စီတပ်တွေကပြီးခဲ့တဲ့စက်တင်ဘာ19ရက်နေ့ကလေယာဉ်နဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့ဂရင်းနီမျိုးသားများကာကွယ်ရေးတပ် KNDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်ဖက်ခုံမြို့နယ်နောက်ပဲချန်ကစစ်ပေးဆောင်စခန်းတစ်ခုနေရာကိုစက်တင်ဘာလ19ရက်နေ့ညနေပိုင်း 7:00 ချိန်လောက်တုန်းကလွယ်ကော်မြို့နယ်အတွင်းကကြက်ကူနီတဝိုက်ကိုလည်း19ရက်နေ့မနက်ပိုင်း 9:00 ကျော်အချိန်မှာပုံကျဲတိုက်ခိုက်ခဲ့တာပါလတ်တလောအဲ့ဒီနေရာတွေမှာတိုက်ပွဲဖြစ်ပွားတာမရှိတလို့စစ်ပေးဆောင်စခန်းအနီးကိုမကြခဏလာရောက်ပုံကျဲတိုက်ခိုက်နေတာဟာစစ်ကောင်စီကပြည်သူလူထုကိုရန်သူတဖွဲ့ပြစ်မှတ်ထားတိုက်ခိုက်မှုတွေဖြစ်တယ်လို့ KNDF ကဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာဘုံပောက်ကွဲမှုဖြစ်ပွားခဲ့ပြီးအရသားတယောက်ပွဲချင်းပြီးသေဆုံးပြီးတော့၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ဖြစ်စဉ်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရသတင်းပေးပို့ထားပါတယ်လာရှိုးမြို့ရက်ကွက်နေ့မှာရှိတဲ့ New Asha Hotel နီးမှာအင်္ဂါနေ့ညနေကဘုံပေါက်ကွဲမှုဖြစ်ပွားခဲ့ရာကနေလူထိခိုက်သေဆုံးမှုတွေဖြစ်ခဲ့တာလို့လာရှိုမြို့ခင်တယောက်ကပြောပါတယ်။ဒီမှာဥစားရက်ကွက်နေ့ကကိုယူအရှာဟိုတယ်ရှိပါဘူး။တိုင်ကယ်ကြီးရထားရင်းနဲ့ပေါ့။အဲတိုင်ကယ်ကနေပေါက်ကွဲမှုဖြစ်သွားတာ။အဲဒါဖြစ်တော့ကျတော့အမျိုးသား၃ယောက်နဲ့အမျိုးသမီး၄ယောက်တိုင်ရရတယ်ပေါ့။အဲဒီမှာမှအမျိုးသား၄ယောက်ကတော့သုံးသွားတယ်
ပုံဖောက်ခွဲမှုကိုဘယ်သူဘယ်ဝါဘယ်အဖွဲ့အစည်းကလှုပ်ဆောင်ခဲ့တယ်ဆိုတာကိုတော့မသိရဘူးလို့ဒေသခံတွေကဆိုပါတယ်။ဒဏ်ရာရရှိထားသူတွေကိုတော့လာရှိုးပြည်သူစေယုံမှာပို့ဆောင်ထားပေမဲ့လည်းထိခိုက်ဒဏ်ရာရရှိသူတွေရဲ့အသေးစိတ်အခြေအနေနဲ့ဒဏ်ရာရရှိတဲ့အနေအထားကိုမသိရသေးဘူးလို့လာရှိုးမြို့ခံကဆက်ပြောပါတယ်။ထိခိုက်တဲ့လူတွေကတော့အဲ့မှာပြည်သူတွေပေါ့သွားလာနေတဲ့လူတွေအဲ့အနည်းဝေးချင်မှရှိနေတယ်လို့သူတို့စေယုံပို့လာလို့ဒီလေပြည်ရဲ့ကျန်တဲ့ဥစ္စာကတော့သိမသိရတော့စေယုံပိုင်းကလာရှိုးမြို့မှာအခုလိုဘုံပေါက်ခွဲမှုတွေမကြာခဏဖြစ်ပွားလေရှိပြီးပေါက်ခွဲမှုတွေကြောင့်ပြည်သူတွေလည်းမကြာခဏဆိုသလိုထိခိုက်ဒဏ်ရာရရှိတာနဲ့တေဆုံးတာတွေရှိနေတယ်လို့ဒေသခံတွေကဆိုပါတယ်။လာရှိုးမြို့တင်းထက်ရုပ်ရှင်ရုံရဲ့စက်ကဲထားတဲ့နေရာမှာအရင်ကပထမပတ်အတွင်းမှာတုန်းကလည်းဘုံပေါက်ခွဲမှုဖြစ်ပွားခဲ့ပြီးစက်ကဲအစီးအ20ဝန်းကျင်ထိမှန်ပျက်စီးခဲ့ပါတယ်။ဒါအပြင်ဇူလိုင်လ15ရက်နေ့ကလည်းလာရှိုးမြို့မှာဈေးမှာရှိတဲ့ဇွဲထက်ရွှေဆိုင်ဘုံပေါက်ခွဲမှုဖြစ်ပွားခဲ့ပြီးဝန်ထမ်းတယောက်တေဆုံးက12ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ချင်းပြည်သူတွေဘယ်နိုင်ငံပဲရောက်ရောက်ဘယ်ဒေသမှာပဲနေနေတော်လန်ရင်းနဲ့ချင်းစိတ်တက်ကိုမမေ့ကြဖို့ CDF ကံပလက်ကပြုလုပ်တဲ့ရန်ပုံငွေကံပိန်းမှာ NUG အစိုးရအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနဝန်ကြီးဒေါက်တာဆဆာကသတိပေးတိုက်တွန်းလိုက်ပါတယ်။ဒီကြောင့်အပြည့်စုံမှုတော့ခနှုတ်တုံသတင်းဌာနကဆလိုက်ဘော့ကော့ကသတင်းပေးပို့ထားပါတယ်။CDF ကံပလက်ရဲ့ဗီတိုရီယာတူရဲကောင်းစူပေါင်းအားတက်လောင်းလို့မိပေးထားတဲ့ရန်ပုံငွေ 3,000 ကမ်ပိန်းကိုစက်တင်ဘာလ18ရက်ကအွန်လိုင်းကနေပြုလုပ်ခဲ့ရမှာရှင်းတိုင်းရင်းသားဖြစ်တဲ့ NUG အစိုးရအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဒေါက်တာဆာဆာကနှိုးဆော်တိုက်တွန်းလိုက်တာဖြစ်ပါတယ်။ဗီတူလူထုတီကဘယ်နိုင်ငံမှာပဲရောက်ရောက်ပေါ့နော်ဘယ်ဒေသမှာပဲနေနေဒီပါဝင်ချင်းအဖြစ်ကျွန်တော်တို့အခုနပြောတဲ့ဒေါ်လာကြီးစစ်မျက်နှာလေးမျက်နှာမှာတမျက်နှာမှာပါဝင်ပြီးသားဖြစ်တော့ဒါသမိုင်းဝီပါဝင်မှုဖြစ်တယ်။ဒါကြောင့်မလို့ဘယ်နေရာမှာရောက်ရောက်ပေါ့လေဒီရဲကောင်းတဲ့အတွက်ကိုအားလုံးဝိုင်းဝန်းဂူကြီးပေးကြပါလို့ကျွန်တော်မိတ္တရားခါလို့ပါတယ်ချင်းပြည်သူတွေထက်မှာဒေါ်လာကြီးစိတ်ဓာတ်ဒေါ်လာကြီးလို့ပြောတဲ့အခါမှာခုဒေါ်လာကြီးကကျွန်တော်ဟာတော့ဒီနိုင်ငံကြီးနဲ့တောင်မှတိတ်နိုင်ငံကြီးရဲ့အပေါ်ဖက်ကိုရောက်သွားပြီလို့ကျွန်တော်ကတော့ယုံကြည်မိပါတယ်ဘာကြောင့်လဲဆိုတာဟာတရားချင်းနဲ့မတရားချင်းအကြဒေါ်လာကြီးဖြစ်သွားပြီဥပမာစစ်ချုပ်ဘဝမှာတတဲလို့ရောက်မဲ့ဥစ္စာနဲ့ Federal Democracy အောက်မှာတတဲလို့နေမဲ့စနစ်ကြီးပြောင်းလဲဖို့ဒေါ်လာကြီးဖြစ်သွားပြီလက်ရှိတော်လန်ကြီးဟာအချိန်အဟုန်မြင့်တင်ဖို့လိုအပ်နေခြင်းဖြစ်ပြီးစစ်ကောင်စီကိုစစ်မျက်နှာလေးခုဖြစ်တဲ့စည်ရေးနိုင်ငံရေးစီးပွားရေးနဲ့အပြည်ပြည်ဆိုင်ရာတန်တမာလမ်းကြောင်းတွေကနေတိုက်ခိုက်နေတယ်လို့သူကပြောပါတယ်။ဒါအပြင်ချင်းဖြစ်တဲ့လူတိုင်းဟာတတိရှိချင်းတစ္ဆာရှိချင်းနဲ့မေတ္တာတရားကြီးမားခြင်းဆိုတဲ့ချင်းစိတ်ဓာတ်တွေချီကြပြီးဘယ်နိုင်ငံရောက်ရောက်ဘယ်ဒေသမှာနေထိုင်နေဖြစ်စေချင်းဖြစ်သူတိုင်းအဲ့ဒီအချက်တွေချီတယ်လို့ဒေါက်တာဆဆာကပြောပါတယ်။အထူးသဖြင့်ချင်းပြည်နယ်ကချင်းပြည်သူတွေဆိုရင်ရည်ရွယ်ချက်ကဒုက္ခရှိတယ်။ချင်းပြည်သူဖြစ်တဲ့လူတိုင်းမှာတတိရှိတယ်နာတာနာမနာပါနှစ်ကချင်းဒီတိုင်းမှာတစ္ဆာရှိတယ်ကျွန်တော်ဟာတစ္ဆာရှိတဲ့လူမျိုးတွေဖြစ်နေတစ္ဆာရှိတဲ့ပြည်သူတွေဖြစ်နေနောက်နာပါတုတ်ကမေတ္တာချင်းဒီမှာကျွန်တော်တွေ့တဲ့မေတ္တာကကြီးမားလှပါတယ်ဗီတိုရီယာတူရဲကောင်းစူပေါင်းအတလောင်းရန်ပုံငွေကမ်ပိန်းဟာချင်းပြည်ရဲ့ခြေတန်းစစ်မျက်နှာပြင်ဖြစ်တဲ့ကမ်ပိန်းလက်အတွက်ဖြစ်လို့ပြည်သူအားလုံးကအပြည့်အဝပါဝင်ပေးကြဖို့ဒေါက်တာဆာဆာကတိုက်တွန်းထားပါတယ်ကရနီပြည်မှာစစ်ကောင်စီကစာသင်ကျောင်းတွေကိုပြစ်မှတ်ထားတိုက်ခိုက်လာတဲ့အတွက်စာသင်ကျားနေချိန်မှာလက်နက်ကြီးလေရင်တွေနဲ့ဗုံးကြီးတိုက်ခိုက်ခံရမှာကိုကျောင်းဆရာဆရာမတွေနဲ့ကျောင်းသူကျောင်းသားတွေကစိုးရိမ်နေကြပါတယ်။ဒီကျောင်းကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြအစုစည်းထားပါတယ်။ကရနီပြည်ကဆက်ဆောင်စခန်းတွေနဲ့ကျေးရွာတွေမှာကလင်းငယ်တွေပညာရေးအဆက်မပြတ်သွားဖို့ကိုထူကိုထစာသင်ကျောင်းတွေကိုဖွင့်လှစ်တင်ကြားနေကြပေမဲ့စစ်ကောင်စီရဲ့လေရီဘုံကျဲတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုဒဏ်တွေကိုမကြာခဏကြုံတွေ့ရင်ဆိုင်နေရတယ်လို့ကိုထူကူထစာတင်ကျောင်းတွေမှာတင်ကြားပေးနေတဲ့ဆရာမတွေကပြောပါတယ်။လက်နက်ကြီးကျောင်းကိုလာမှန်ဖူးတာကြောင့်ပိုပြီးစိုးရိမ်မိတယ်လို့ဒီမိုးဆိုနောက်ဖက်ချန်ကကျောင်းဆရာမတဦးကပြောပါတယ်။အမျိုးလက်နက်ကြီးကအရင်ကလည်းအမျိုးကျောင်းမှာထိထားပြီးသားပေါ့နော်။ထိထားပြီးသားဆိုတော့အခုကပူပြီးမှစိုးရိမ်တယ်။အမျိုးလေရင်တန်ကြားပြီဆိုလို့ရှင်လည်းအိုဘယ်နာပြည်ရမလဲအဲ့လိုမျိုးတွေပေါ့နော်အများရန်ထိတ်လန့်နေရတယ်စာတင်လို့ရှင်လည်းစိတ်မဖြောင့်တော့ဘူးအဲ့ခါကျတော့စစ်ကောင်စီရဲ့လေရီပစ်ခတ်မှုတွေဟာဇွန်ဇူလိုင်ဩဂတ်စ်လအတွင်းမှာအများဆုံးဖြစ်ပြီးညတစ်ခေါက်ရာအချိန်နဲ့မနေ့အစောပိုင်းမှာတိုက်ခိုက်လေးရှိတယ်လို့ဂရီနီဘီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC အတွေ့အမှုနှစ်ဥပညာကပြောပါတယ်စာမျက်အဖြစ်ကတော့ကျွန်တော်တို့ဒီမူကျူတစ်ချောင်းထိတယ်ပေါ့နော်ဒါဖရူဆိုနာပစ်ချမ်းမှာနောက်ပြီးတော့မှအလေတန်းတစ်ချောင်းထိတယ်အဲကတော့ဒီမော့ဆိုတာနောက်ပြချမှာပေါ့နော်အဲဒီဟာတွေရှိတယ်နောက်ပြီးတော့မှအ
တချို့ကြောင်းနဲ့နီးတဲ့ area တွေမှာဘုံကျဲခံရတာရှိတယ်ပြောဘုံကျဲခံရရှိအဲ့တော့ဆိုလို့ရင်အတိပဲက tension ရှိတော့ပေါ့နော် you chase ရှိလောက်တယ်အဲ့ဒါကတစ်ချိန်မှာလောက်အနှစ်ချိန်မှာလောက်ပြီးခဲ့တဲ့ August လအတွင်းမှာပဲဒီမော့ဆိုမြို့နယ်အတွင်းကစာတီကျောင်းဆောင်နှဆောင်တဲ့အနီးအနားကိုစစ်ကောင်စီကလေယာဉ်နဲ့လာရောက်ပုံကျဲတိုက်ခိုက်မှုတွေရှိခဲ့ပါသေးတယ်အဲ့ဒီပြစ်ခတ်မှုကြောင့်ကျောင်းသားကလေးအချို့ဟာကျောင်းသွားဖို့ကြောက်လန့်နေခဲ့ရတယ်လို့ဆရာမကပြောပါတယ်ကလေးတွေမှာတော့အပြစ်မရှိပါဘူးဗျနော်ကလေးတွေကငင်းချမ်းစွာပညာသင်ကြားခွင့်တော့ပေးစီချင်းတယ်ဟိုကျမတို့ပြည်သူတွေလည်းပြစ်မှတ်အဲ့ဒီဖွင့်လှစ်ထားတဲ့ကိုထူကိုထအကြောင်းတွေမှာဆရာမဥယျာဉ်3000ကျော်ကျောင်းသားဥယျာဉ်4000ဝန်းကျင်နဲ့လည်းပတ်နေတယ်လို့ဆိုပါတယ်နိုင်ငံတကာပညာရေးခန္ဓာရဲ့စောင့်ကြည့်ရေးအဖွဲ့ဖြစ်တဲ့ Global Coalition to Protect Education to Attach ရဲ့စက်တင်ဘာလ9ရက်နေ့ထုတ်ပြန်ချက်အရ2022ခုနှစ်အတွင်းကမ္ဘာမှာပညာရေးနဲ့ပတ်သက်ပြီးတိုက်ခိုက်ခံရမှုဖြစ်စေတွေဟာယူကရိန်းပြည်ရဲ့မြန်မာနိုင်ငံကဒုတိယအများဆုံးဖြစ်တယ်လို့ဖော်ပြထားပါတယ်။အခုရက်ပိုင်းအတွင်းရှမ်းပြည်ကြည်တိမြို့နယ်မှာကြောက်မီးသွေးထူဖော်မှုပမာဏကပိုပြီးတော့များလာတဲ့အတွက်ဒေသအတွင်းမှာရေးပါတဲ့ရေချောင်းစီးဆင်းမှုထိခိုက်မှာကိုဒေသခံပြည်သူတွေကစိုးရိမ်နေကြပါတယ်။ကြောက်မီးသွေးထူဖော်မှုပမာဏကဘယ်လောက်ထိများနေလဲ။တဘာဝပတ်ဝန်းကျင်ကိုဘယ်လိုမျိုးထိခိုက်နိုင်မလဲဆိုတာနဲ့ပတ်သက်ပြီးရှမ်းတန်တော်စင်ဝိုင်းတော်သူနန်းနောက်နောက်ကတင်ဆက်ထားပါတယ်။ရှမ်းပြည်လွယ်လင်ခရိုင်ကြီးတီးမြို့နယ်မွန်းကောက်ကျေးရွာအုပ်စုမှရှိတဲ့မိတ်ဟွန်းလုံကျေးရွာနာကကြောက်မီတွေတူးဖော်ထုတ်လုပ်မှုပမာဏဟာတနေ့ကို22ဘိန်းတွဲကအစီး60ကနေ80ထိရှိနေတယ်လို့တည်ရခန့်တွေကပြောပါတယ်။အဲ့ဒီကြောက်မီတွေတူးဖော်မှုကိုဟေဟွန်းကုမ္ပဏီကလှုပ်ဆောင်နေတာဖြစ်ပြီးတော့စစ်ကောင်စီလက်အောက်ခံခလာယာ26တပ်ကနေလုံခြုံရေးယူပေးနေတယ်လို့လည်းသိရပါတယ်။ဟေဟွန်းကုမ္ပဏီကကြောက်မီတွေတူးဖော်ထုတ်လုပ်မှုပမာဏဟာအလွန်များပြားတဲ့အတွက်ဂျေတီမြို့လေယာစိုက်ပျိုးရေးအတွက်အဓိကအရေးပါတဲ့နှမှန်ချောင်းရေးစီးဆင်းမှုထိခိုက်မှာကိုစိုးရိမ်ရတဲ့အကြောင်းဂျေတီမြို့ကအသက်50ဝန်းကျင်အမျိုးသားတဦးကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်အဲ့ဒီချောင်းရည်ကိုအမျိုးပြပြီးတော့လေးဆိုင်ကြတဲ့ကျွော်တွေကအများကြီးရှိတယ်။ကြည်တီမြို့အတွက်အတိတ်ကရေးပါတယ်ချောင်းရည်လို့တော့ပြောလို့ရတယ်။အခုတို့တို့တူးနေတဲ့ကြောက်မီတွေအရန်များတယ်။တနည်းကိုတွဲကအစီး60ကနေ90လောက်ရှိနေတာ။ကားတွေကကြောက်မီတွေတင်ပြင်ချက်ရှင်းမထုတ်မိုင်းနှောင်ကြည်တီကာလမတ်ပေးမှရက်ပြီးတော့ည6နာရီလောက်မှလာရှုပ်ဘက်ကိုစထွက်တာ။တအပြင်မိုင်းကောက်ကြီးရွာအုပ်စုအတွင်းမှာတူးဖော်နေတဲ့ကြောက်မီတွေးဟာဧကပေါင်း900ထက်မနည်းရှိနေပြီးတော့အဲ့ဒီကြောက်မီတွေးတူးဖော်မှုကိုကန့်တတ်တဲ့အကြောင်းတည်ရခန့်နဲ့တန်ကာတော်တွေကရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တမတော် SSPP SSA ထံကိုအကြိမ်ကြိမ်စာပို့ခဲ့ဖူးတယ်လို့ဂျေတီမြို့ကတက်ကြလှုပ်ရှားတဲ့သူအမည်မဖော်လို့သူအမျိုးသားတဦးကလည်းရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်အခုကြောင်မီတွေတူးနေတဲ့နေရာက SSPP ထိန်းချုပ်တဲ့နေရာဖြစ်နေတော့အရက်သားနဲ့တန်ကာတော်လေးပေါင်ပြီးကန့်ဝက်စာကြင်ကြင်ပေးဖူးလဲအခြေအနေကထူးမလာခဲ့ဘူးဂျီတီမြို့နယ်အတွင်းကြောင်မီတွေတူးဖို့ကြာနဲ့ပတ်သက်ပြီးတော့ခွင့်ပြုထားတဲ့မြေဧကထက်ကျော်လွန်ပြီးတူးဖို့မှုရှိနေတဲ့အကြောင်းနဲ့စီစစ်မှုတွေကိုပြုလုပ်နေလက်ရှိတဲ့အကြောင်းရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တမတော် SSPP SSA ရဲ့ပြောရေးဆိုခွင့်ရှိသူပုံမူကြီးကျိုင်းစုကရှမ်းတာတော်စင်ကိုအခုလိုပြောဆိုခဲ့ဖူးပါတယ်ဒီကြောင်မီတွေတွင်းတဲ့ပူးတဲ့ဟာတွေပေါ့နော်ဒီကျွန်တော်မှလည်းဒီဘီရူရူနဲ့တွားပြီးတော့ထိခိုက်လို့ရှိရင်ဒါခွင့်ပြုထားတာမရှိဘူးအဲသူတို့ရတာကဧက900ကဒီဘီရူရူတွေဟိုပါဘောအာအင်ချာမေတွေမထိဆေးရဘူးဟိုပါဘောအဲ့လိုမျိုးတွေခွင့်ပြုပေးထားတာရှိတယ်ဒါပေမဲ့သူတို့ကကြားထဲမှာသူတို့ကချက်ပြီးတော့ဧက900ကျော်သူတို့ကတိုးချက်ပြီးတော့တူးတယ်ပြောတယ်အဲ့ဒါကိစ္စကသူတို့ CC ရေးဖွဲ့သွားတော့ရှိတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။